ရာတရားသံဃာအားဖြင့်သုံးပါးရတနာမြတ်မွန်စွာကိုတတ္တာယုကျုနဲ့အုံငုံ၍ရှိခိုးဥသောဖုညောမန္တရောကတောရရသောပနာမကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်ပစ္စကဘဝယနေ့စ၍ နိဗ္ဗာန်မျက်မှောက်ပြုရသောစိတ်တက္ခဏကာလတိုင်အောင်အပေလေးပါးကတ္တုံပါယံပြစ်ရှိပါယံသူမျိုးမှာပါဝိပတ္တိလေးပါးပြဒနာငါးပါးဒီဟုသောအနိဋ္ဌဝိနိဒံယံမံခတ်သိဘဝတိုင်းကင်းလို့ငြိမ်းကြပါစေအနိဋ္ဌဝိဒံ ယံမံခတ်သိဘဝတိုင်းကင်းလို့ငြိမ်းကြ၍ဒါနသီလဘာဝနာသုံးပြသောအနှစ်တရားတို့ကိုဘဝမချပွားများကြိုးကိုအားထုတ်ကျင့်ကြံနိုင်ကြပါစေဘဝမချပွားများကြိုးကိုအားထုတ်ကျင့်ကြံနိုင်ကြသဖြင့် ဒါနအနှစ်ဧကံဖြစ်သောမက်ဖို့နိဗ္ဗာန်ကိုတန်သောလောကုတ္တရာတရားတော်မြတ်ကိုအရဟတ္တဖူပါလင်းမြန်သောစွာမျက်မှောက်ပြုနိုင်လွယ်ကြသည်ဖြစ်စေ ဓမ္မနုဓမ္မပฏิပတ်ဖြင့်ယခုပူဇော်ကြရန်ဖြစ်ပါယင်းတို့ပူဇော်ကြတဲ့နေရာရှေးဥစွာတရဏဂုံသီလဒီဟုသောဓမ္မနုဓမ္မပฏิပတ်ကိုစတင်ကျင့်ဖို့ရန်အတွက်ဓမ္မအပေါင်းသူတော်ကောင်းတို့သည်အဟံပန္တိသုံးကောက်ရွတ်ဆို၍
Buddha, Dhamma, Sangha, Tungpong, Taranagong, Tungpani, Dabwa. Achenga, Upo, Vila, Bali, Lo, Tongkhan, Pijami. Yaku, Mimiro, Sogere, Vila, Dong, Bali, Ane, Adebego, Lounan, Kondan, Bibiro. Nyana Tandiyo Pila Dong Kiao Ami Nyama Bada Ne Naru Yekenga So Laito Paliha Di Adebe Shire Lonai Kondai Ane Adebe Go Di Bido Ihe Oga Nyana Tandiyo Pila Dong Kiao Yuasang Jai Bajo Duro Hong Ho Lai Su Ya A shindu piya, dhavi dhati, taranago, tumba ni dhagwa, inga shibba ni, di zongdo, upo vila go, dham khamba I, dhavi dhata, ตัมมุปิยาเวตรันนะโกปิลาโกปิโดมุปาโกอะชินุปิยาอะชินุปิยาเจโยปิยานะเจยเหมี่ยวเลตรันนะโก ตังกาชิปานิยีจงโลอุปปิลาโกตองคังบาอิยะบีโดอะชิเหมี่ยวตัมมุยีจงโลปิโดมูยฺเวตรันนะโกปิลาโก ตะเชนโนพะยาตะเชนโนพะยาตะบี้ดอดีตะเชนโนพะยาตะบี้ดอดีตะเชนโนพะยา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 ตะเชนโนพะยาตะบี้ดอดีตะเชนโนพะย
တောင်းခံပါ၏တပည့်တော်အားရှင်မြောက်တမှုပြုတော်မူ၍သရဏဂုသီလဂုပြီးတော်မူပါကုန်အရှင်တို့ဖျားသရဏဂုသီလတောင်းတဲ့ပထမအပိုင်းပြီးသွားပြီသူတော်ကောင်းတို့ယခုနောက်၃ပိုင်းကိုအစဉ်တစ်ဖြင့်သွားရအောင်ယမဟာဝဒာမိတံဝတိတာဒါကဆရာတကနောက်အပိုင်းသုံးပိုင်းသွားမလို့ပါဠိစကားပြောကြခြင်းဖြစ်ပါတပည့်တော်တို့ပါဠိလိုကြည့်တဲ့ပြောဆိုရတာဟာဒီသီလခံယူတဲ့ကိစ္စ၌ပါဠိလိုမိဘဘိုးဘွားချပေးထားတဲ့မူဟာဘယ်လိုကျေးဇူးများတယ်လဲလို့မေးရင်မြတ်စွာဘုရားများမိတ်ဆွေဟောကြားတဲ့ပါဠိဘာသာနဲ့ယခုလိုဓမ္မကိစ္စရွတ်ဆောင်လင်းနောက်တစ်ချိန်အရိယမဲ့ဉာဏ်ကိုရတဲ့အခါပဋိသင်္ဘိဒာဉာဏ်လေးပါလို့ခေါ်တဲ့အရိယတို့နေပေမှာလွန်စွာထင်ရှားလူလာတောက်ကြအပ်တဲ့ပဋိသင်္ဘိဒာဉာဏ်လေးပါအချောင်းအရန်ပါပြီးတော့ပဋိသင်္ဘိဒာပတ္တအရိယာသူတော်ကောင်းတွေဖြစ်နိုင်ကြတယ်ဒါဓမ္မတဘော
Eri dhamma dhapo aya. Biba bhubwa athe luji miyaga. Dhuta dhuta mi dhumi dhumi dhui. Naunta chen ariya menyan ya jade akha. Padi dhambida nyan liba achan ayam pahyui. Padi dhambida padda. Ariya dhuro gongri phiye jaba zilu. Masudo le subi ala. Miba bhubwa cha bhitare. Pāliṇe sōyodī pati tāmbīrā nyāngā tōhānu tāvannam pati tāmbīrā yāsā pēsiyōlu jāngāmyā nāde adāy pati tāmbīrā nyānglībā ā jēzū nyāde mūpīlu yane tāyāng pāliṇe mīmīrū yuatsāṁ gājā jēmpīpā Dilo Miba Bhubwaya Mugdi Jesu Miaba Nalu Vipiro Vamyapa Aku Nauk Dungbaingu Tuamalu Seyarega Patita Mbira Nyanye Atawa Pan Shippuyang Atwe Pandiraga Pyongya Yamahangwada Mitangwadi Tha Vila Bire Kuroga Tengadega Mariga Ama Bandi Pāsū lūdhu, pīlā pīdhe kūrō pīyō lūdhākā. Tāngārīgamā pāng dūrō gāngu, atnēm dūrō gāngu gā. Nātāne kōng tōngbāne dhākvā, ēngā shīpāne pīdhāng dō upo pīlā gu. Pīpā sūrā pāndī lū tōngjē, nyamā lū tōngjē, ajīngjē apāngbāng. Lū lū chīngjē tāng kāngjāle. Itarana gomne pila sura yudhiyā mahogu yudhiyā nyāro athetaya yā gāngu yudhiyā taune akā upamā tamen bīvā, hen bīvā eniro taune akā tamenu hindu sura pisirika yudhiyā pshilu athetavotu deya lene kain pilu yā gāngu Yanku atin dhuro gongu taume. Narana gongtongpane dhagwa. Inga shepane pijongo upok pila sura. Yogdiya maho. Yogvatu pisi maho. Athe teya maya gong. Narana gong sura teya teya tanga. Ki yarana tongpane maduya kukweya. Maruhu ape liva mala mayau ao Tandiya woka churlo ao Jesu piu me Yerana tumba bedu namai mato Yonji ti miente tada pinya Ditiya napa shidwa piu re Ma kudu seksri te te tuyegu Tarana gongru kore duro gongru Tho adu shipa vila sura na nebe Tu ade tachem tu osa kujen sa do Amu shimyo ma Shiao jen no achen ayamshen pshete Mahakudo se se te te miyambu Shipa vila lo kore Dira di tarana gongyo shipa vila yoha Soge jito atai mahakudo se se te te kore Nandiyā miyū pshite, Nandiyā mā athe teyak maya gaungu, maya gaungu ne atwe. Tarana gaungu lenne kāngbīro, yō tarana gaungu, yō tīlā, enilu lenne kāngbīro maya gaungu tūro gaungu. Dī tarana gaungu mā kūdhu sreksī tate dui pshite āngsū bong teyā jagā. Shibha vila lo kore ma guru se se te te tui pshe ao. So kong teya daga miya. Teya nepe ma athen asya shire. To teya daga miya go pongiya. Shiga tante so beba me. Dago nauka laishu jaba di ane. Di adepe ne. Vila bire guru ma ya mahan wadami. Tāngvati tādu,
ပါဠိလိုတိုက်တွန်းစကားပြောကြခြင်းဖြစ်ပါဒါတို့သူတော်ကောင်းတို့ယံအကျင့်မြတ်စွာဘုရားအရှိခိုးတဲ့မဟာကုသိုလ်စိတ်စေတသိက်တွေဖြစ်အောင်သုဘုံတရားစကားဒါနဲ့ငကုမဟာကုသိုလ်စိတ်စေတသိက်တွေဖြစ်အောင်သုဘုံတရားစကားရှင်းပါးသီလမဟာကုသိုလ်စိတ်စေတသိက်တွေဖြစ်အောင်သုဘုံတရားစကားကို အဟံသာတိဝဒာမိအစဉ်အတိုင်းရှေ့ကတိုင်တယ်ဆိုပေးပါမယ်တန်းထိုးစကားကိုတုံ့နေသင်သူတော်ကောင်းတို့ဝတိယထအတုလိုက်တာဆိုကြပါလို့အဲဒီလိုအလေးအနက်သီလပေးတဲ့ကိုတော်ကပါဠိလိုတိုက်တွန်းစကားပြောကြခြင်းဖြစ်ပါမိမိတို့ကလည်းပဲအာမဗန္တိ ပဋိသံပိဒာညံပြတော့ပါဠိလိုတခါပြန်ပြီးတော့ဝန်ခံကြဗန္တေရှင်ဘုရားအာမသာတို့ကောင်းပါပြီတပည့်တော်တို့လိုက်ပြီးဆိုပါမယ်တို့ရေရေတော့ဝန်ခံစကားပြောကြတဲ့အတိုင်းယခုမြတ်စွာဘုရားအရှိခိုးတဲ့မဟာကုသိုလ်စိတ်စီနဲ့စိတ်တွေ မိမိတို့ရဲ့ဟာရယဝတ္ထုနှလုံးအိမ်ပေါ်မှာအကျဉ်းချင်းအဖုံးကိုကတိကြတာဖြစ်အောင်ယခုရွတ်ဆောင်ကြပါစို့သူတော်ကောင်းတို့လိုက်ဆိုကြနမောတန်တဗကဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တ ရှိခိုးတဲ့အပိုင်းပြီးသွားပြီသူတော်ကောင်းတို့ယခုတရဏဂုံမဟာကုသိုလ်စိတ်စီတသိက်တွေမိမိတို့ရဲ့ဟာရယဝတ္ထုနှလုံးအိမ်ပေါ်မှာအကျဉ်းချင်းဖြစ်အောင်ယခုရွတ်ဆောင်ကြလို့သူတော်ကောင်းတို့လိုက်ဆိုကြဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိ Gesami dutiyampi dhammam taranam gesami dutiyampi sangham taranam gesami dutiyampi
Tadiyan bi Buddham daranang gesami. Tadiyan bi Dhamman daranang gesami. Tadiyan bi Sangham daranang gesami. ဒီပုံနံအသင်သူတော်ကောင်းတို့ဤဟာရယဝတ္ထုနှလုံးအိမ်ပေါ်မှာအကျဉ်းချင်းအဖုံကိုအပြည့်အစုံဖြစ်ပြီးလားလို့ပါဠိလာတရားတော်မှာတို့ကလည်းပဲအာမဗန္တိပါဠိလို့ပြန်ဖြေဗန္တိအရှင်ဘုရားအာမတပည့်တော်တို့ရဲ့ဟာရယနှလုံးအိမ်ပေါ်မှာသရဏဂုံမဟာကုသိုလ်စိတ်စေတသိက်တွေကတိပေါင်းများစွာ
အကျဉ်းငယ်အဖုံဖုံအပြည့်အစုံဖြစ်ပြီးပါပြီခရားလို့ပြန်ပြောတာဒီဆိုကြပါတို့ရဲ့တရဏဂုံမဟာကုသိုလ်တွေဖရာရှိခိုးတဲ့မဟာကုသိုလ်တွေယရဏသုံးပါးကတော့တဲ့မဟာကုသိုလ်တွေတရဏဂုံသီလတောင်းတဲ့အခုမဟာကုသိုလ်တွေတို့ဘာပဲပြောပြောဓာရွေဟာဓမ္မာနုဓမ္မပฏิပတ်ခေါ်တယ်အဲ့ဒီပฏิပတ်ဒီမှာဒီသီလပိုင်းနဲ့တတိယတရဏဂုံသီလဆောက်တည်တဲ့တရဏဂုံသုံးပါးဆောက်တည်တဲ့အပိုင်းပြီးသွားပြီမင်းချင်းပြီးရနောက်သတုဒ္ဓမြတ်ရှင်းပါသောသိက္ခာပုဒ်သီလကုသိုလ်များလို့အခုဆောက်တည်ခံယူကျင့်သုံးကြရအောင်ဝါရှင်းပါသီလလို့ခေါ်တဲ့မာကုသိုလ်စိတ်စီတသိအမျိုးပေါင်းရှင်းမျိုးအကျိန်ဘောကတော့ဂတိကတာအဲ့ဒီမာကုသိုလ်တရားများဖြစ်ပေါ်အောင်ယခုရွတ်ဆောင်ကြပါစို့သူတော်ကောင်းတို့လိုက်ဆိုရဘာနာတိပန္တာဝေရမဏိဒိက္ခပဒံသမာတိယာမိကျွန်ုပ်သည်သူ့အသက်ကိုသတ်ဖြတ်ခြင်းမရှောင်ကျင်ခြင်းတည်းဟူသောသိက္ခာပုဒ်သီလကိုသောက်တည်ပါ၏ခံယူပါ၏ကျင့်သုံးပါ၏အဒိနာဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိအကျွန်ုပ်သည်အရှင်မပေးအပ်သောသူ့ဥစ္စာကိုကိုယ်ယူခြင်းမှရှောင်ကျင်ခြင်းတည်းဟူသောသိက္ခာပုဒ်တိလကိုပြီးပါ၏ခံယူပါ၏ကျင့်သုံးပါ၏အမြမစရိယာဝေရမဏိသိက္ခာပဒံသမာဓိယာမိအကျွန်ုပ်သည်မမြတ်သောအကျင့်ကိုကျင့်ခြင်းမှရောက်ကျင်ကျင်တည်ဟူသောသိက္ခာပုဒ်သီလကိုသောက်တည်ပါ၏ခံယူပါ၏ကျင့်သုံးပါ၏မုဒဝါဒဝေရမဏိသိက္ခာပဒံသမာဓိယာမိအကျွန်ုပ်သည်ဒီသီပြာဘုရားသက္ကာပြောကြခြင်းမှရှောင်ကျင်ခြင်းတည်းဟူသောသိက္ခာပုဒ်သီလကိုသောက်တည်ပါ၏ခံယူပါ၏ကျင့်သုံးပါ၏သုရာမေရယမေတ္တသမာဓိဌာနာဝေရမဏိသိက္ခာပဒံသမာဓိယာမိသနာဝေရမဏိသိက္ခာပဒံသမာဓိယာမိအကျွန်ုပ်သည်ဒေဝညသာသာသုံးခြင်းမှကြောင်ကျင်ကျင်တည်ဟူသောကာဘုတ်သီလကိုသောက်တည်ပါ၏ခံယူပါ၏ကျင့်သုံးပါ၏နိစ္စမိတဝါဒိတဝိတုကသတ္တနာမ
Mahala Ganda. Vilepana. Dharana. Mandana. Vibhutana Jana. Viramani Vekabadam Damadiyami. Ajuno Bhi. Sadhana Doi. Chunyong the boy Pido. Sajin. Bishojin. Dimo Chinugu. Udang Bumu. Udaba Budigo. Gishu Natamu. Agudo Pija. Bam Bamu. Nanda lay mu, Nanda yoru pin, Ugu, a bee, you mudo ma, Xiang Jin Jin di udo, Seka bo di la go, Sao di ba yi, San yu ba yi. Jindong Bai, Osa Dayana Maha Dayana Viramani Dekabadanda Mahadiyami. Ajuno Bhi, Achita Dongdwa De, Miendo Niya, Achita Chinde Yung Sado, Baye Yung Mia, Dustin Tado, Yato Nia Duna, Nitang Yema, Xiang Jin Jin Di Udo, Beka Bok Bilago, Kau Bibai. ကျင့်သုံးပါ၏အထင်ကဥပုပ်ပြီလာသောတိခံယူကျင့်သုံးမိကြသည်သူတော်ကောင်းတို့ယခုတတိယအကျင့်ဆရာတကပါဠိတကပတိသံပိဒာဉာဏ်ရဲ့အထောက်အပံ့ဖြစ်အောင်ပြောကြအောင်သို့ဒီသရဏိယေနသာအထင်ကဩတတပြီလာ Tadukan kadawa apamadina tampadita. Tadadiya aje seya daga. Pali daga biyoan. Dila bide kudoga pali asheji samalu patyo du dalesho. Tengadaga ma apang dudo gongdu. Atnin dudo gongdu di tarana gongdong bani dagoa. Shippado Tekha Bhukvila Kudu Mnyangu Bali Lu, Myama Lu Ane Adepe Dibira Saudi Kanyu Jento Mija Eri Saudi Kanyu Jento Mide Narana Gounya Nyuma Dwa'o Shippadvila Mya Yama Dwa'o, Bauma Dwa'o, Piyama Dwa'o, Jama Dwa'o တတိထာပြီးတော့ထိမ့်သိမ်းစောင့်ရှောက်ပြည်စုံအောင်ဖြည့်ကျင့်ကြပါလို့ဒီအတိတ်ပဲကိုပါဠိလိုပြောတာမိမိတို့ကလည်းပဲအာမဘန္တိကောင်းပါပြီအရှင်ဘုရားတပည့်တော်တို့တရဏဂုံမြညှို့မသွားအောင်ရှင်းပါတော့သိက္ခာပုတ်သီလကုသိုလ်ညပြတ်မသွားအောင်ပေါ့မသွားအောင်ပြောင်းမသွားအောင် ကြမသွားအောင်မပြတ်အောင်မပေါက်အောင်မကြားအောင်ထိမ့်သိမ်းစောင့်ရှောက်ဖြည့်ကျင့်ကြပါမယ်လို့အဲဒီလိုရဲရဲတော့ဝန်ခံကြတာပြောကြကြခြင်းဖြစ်ပါဣဒွံတိတရဏဂုံသီလတောင်းတဲ့အပိုင်းအဟံပန်တိသုံးခေါက်ရွတ်တာနှစ်မြတ်စွာဘုရားအရှိခိုးတဲ့အပိုင်း Namo Tata Tunga Yuta. Though, Tananagong Tunga, Tung Jain Tai Lai Saudi, Kang Yude Abai,
Diga minta janda nanda sada tida mida. Tu ayone tu aramanika tuida. Mien ade ayon, mien dade aramanika deya. Tulo ho pali lo deita kore tulo gongo. Chung kore. Kya ade adamyo dumpa dayon sure deya. Kya dade se se dade deya. Di ayon aramanika deya namyo. Pali nepe, jama nepe, jya. Tuga lo kore. ตะคนเนี่ยตะกานังอะนันตะสุเรอายุอารัมณิกะตะด้วยสาอัสสะดะสุเรอายุอารัมณิกะตะด้วยขิอัตถิดะสุเรอายุอารัมณิกะตะด้วยเอริตรงด้วยโกรธชิมาหิยะโหชิมาลุจะปุฏฐะโหโกรธนี้ด้วย ညံထက်တဲ့တိခပင်ညသုံးကိုကြီးတွေဖြစ်လို့အဲ့ဒီအာယုံအာရမဏိကသုံးွယ်ကိုမုဒ္ဒါလို့သုံးတယ်။ဒီမုဒ္ဒါသုံးတယ်။အဲ့ဒီမုဒ္ဒါသုံးတဲ့သုံးွယ်ဘုန်းကြီးတို့ခုတရားနာပရိသတ်တို့ကြာသူတို့လောက်သူကညံမထက်တော့သုံးွယ်ကိုသုံးွယ်ပဲ โยยุปิฏฐปฐมมุตตานันอัตตดุติยมุตตาสาอัตตันตะตติยมุตตาทิอัตติตะเอดิโลตุอายุอารัมณิกะ3ด้วยหมดเนาะปฐมมุตตดุติยมุตตตติยมุตตาเอดิโลมัจจะบะโตปิ๊ดอ ติอัตติยุคนามโยมธรรมายุคเนี่ยปิฏฐะเนี่ยมโนดวาระวิถีสิทธิ์สิทธิ์จะใต้ด้วยโหธรรมเนเปจวิญญาตะปาลิโลขอเลยเตยะโกอเจเปาะปิมาอกุเปลี่ยนปิ๊ดเดชะสุตะมุตะมุตะมุตะวิญญาตะเอดิโลเปลี่ยนตรง ပြန်ပြီးတော့ချုံညာနဲ့ချုံကြည့်အဲဒီသဘောတွေကိုကြည့်ပြီးတော့တို့မှာမနဲ့တုံးကဖြစ်ခဲ့တဲ့မြင်အပ်တဲ့အခြင်းအာယုံတွေရောမြင်တတ်တဲ့စိတ်စီတသိတွေရောအခုဘာမှအစအနတန်လန်းရှားပွေ၍ဘာမှမရတော့ဒီ အဲ့ဒီမနဲ့တုံးကဖြစ်တဲ့မြင်အပ်တဲ့အာယုံမြင်တတ်တဲ့အာရမဏိကတွေမနဲ့တုံးကပဲချုပ်ပြောက်ခဲ့ကြပြီနေ့မပါဘူးထို့အတူပဲမနဲ့တုံးကဖြစ်တဲ့ကြာအပ်တဲ့အာယုံတွေကြာတတ်တဲ့အာရမဏိကတွေရော သာအပ်တဲ့အာယုံစားတတ်တဲ့အာရမဏိကတရားတွေရောထိအပ်တဲ့အာယုံထိတတ်တဲ့အာရမဏိကတရားတွေရောသိအပ်သောအာယုံသိတတ်တဲ့အာရမဏိကတရားမုဒ္ဒတရားတွေအတွဲလိုက်အတွဲလိုက်သူတို့ဖြစ်တဲ့နေရာမှာပဲအကုန်ချုပ်သူတို့ဖြစ်တဲ့နေရာသူတို့ဖြစ်တဲ့အချိန်အခါမှာပဲ စိတ်တက္ကနာသက်ခွန်းချက်အေးယုတ်တရားများကြနန္တရားများကြတော့စိတ်တက္ကနာတစ်ချက်ပဲအသက်ရှိပြီးတော့ချုပ်ပြောက်ကြတယ်အဲဒီလိုချုပ်ပြောက်တဲ့အတွက်အနိစ္စဒွေပါတကားအဖြစ်အပျက်တို့ဖြင့်အနိစ္စခံနေရတဲ့အတွက်ဒုက္ခဒွေပါတကားတလူသိပါ သူတော်ကောင်းတို့မိမိတို့ကိုယ်စီကိုယ်ကအခုလောလောနဲ့ပြောကြပြောတယ်။တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ရောတရားဟောတဲ့ပုဂ္ဂိုလ်ရောဒီခန္ဓာအစင်းမှာ
အခုပြောတဲ့မြင်မှုကြားမှုနားမှုစားမှုထိမှုသိမှုဆိုတဲ့နန္တရားတဘောတွေပြီးတော့အဲ့ဒီနန္တရားတွေရဲ့မိရမျက်စိနားနာလျာကိုဟာရရဆိုတဲ့ရုပ်တရားတွေအဲ့ဒီမျက်စိတို့နဲ့တွဲပေါ်တွဲပဲရုပ်တရားတွေနားနဲ့တွဲပေါ်တွဲပဲရုပ်တရားတွေအဲ့ဒီလိုတို့တွေမှာကံကြောင့်ဖြစ်တဲ့ရုပ်တွေစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဥဒ္ဒုကြောင့်ဖြစ်တဲ့မပုတ်မတိုးသောဥပါဒိဏကဥဒ္ဒုကရုပ်တွေအာဟာရကြောင့်ဖြစ်တဲ့ရုပ်တွေဝတ္ထုအာယုံကိုအကြောင်းပြု၍ဖြစ်တဲ့စိတ်သေးတိတ်တွေအစင်မပြတ်ဒလဒရုပ်လေးမျိုးနဲ့ဒီနန္တရားတွေအစင်မပြတ်ဒလဒဖြစ်နေကြတဲ့တို့သူငါကိုအသက်ရှင်နေတယ်လို့ပြောတာယေရှုရှင်မှာဒီကြားတော်ဘုရားရဲ့ခန္ဓာအစင်ကိုတခါအာယုံပြုတ်ကြည့်လိုက်1340လေးခုနှစ်ဒုတိယဝါဒုလသံဖြေရဲ့နေ့တနာရီ36မိနစ်အချိန်မတိုင်ခင်ဟိုဘက်တုန်းကရုပ်လေးမျိုးနဲ့စိတ်သေးတိတ်တွေအစင်မပြတ်ဖြစ်ခဲ့အဲ့ဒီအချိန်ကစပြီးတော့ကံကြောင့်ဖြစ်တဲ့ရုပ်တွေရောစိတ်ကြောင့်ဖြစ်တဲ့ရုပ်တွေရောဥဒ္ဒုကြောင့်ဖြစ်တဲ့မပုတ်မတိုးသောဥပါဒိဏကဥဒ္ဒုကရုပ်ရောအာဟာရကြောင့်ဖြစ်တဲ့ရုပ်ရောစိတ်စီတသိရောအဲ့ဒီတရားတွေခန္ဓာအစင်မှာအဖြစ်ရပ်ပြီးတော့အဲ့ဒီဆရာတော်ဘုရားကြီးရဲ့ခန္ဓာအစင်မှာဥဒ္ဒုကြောင့်ဖြစ်တဲ့ပုဒ္ဒသုဒ္ဒသောအနုပါဒိဏကဥဒ္ဒုကရုပ်တွေတန်တန်ဆက်ကအစင်မပြဖြစ်နေလို့တို့တတွေဥဒ္ဒုကရုပ်ကလကိုမြင်နေကြရတာဖြစ်တယ်နော်အေးအဲ့ဒီလိုကြည့်ပါဒီလိုကြည့်ရင်ဩကျွန်တော်မူတယ်ဆိုတာကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥဒ္ဒုကြောင့်ဖြစ်တဲ့ဥပါဒိဏကမပုတ်မတိုးတဲ့ဥဒ္ဒုဇယုတ်ပြီးတော့အာဟာရကြောင့်ဖြစ်တဲ့ယုတ်ဝတ္ထုအာယုံကြောင့်ဖြစ်တဲ့စိတ်စေတသိက်ဒီနန္တရားတွေယုတ်တရားတွေအဆက်မပြတ်ဖြစ်နေတဲ့ဟာတို့အသက်ရှိတဲ့ခေါ်တယ်အဲ့ဒီယုတ်လေးမျိုးနဲ့နန္တရားအဖြစ်ရပ်ပြီးတော့ဒီခန္ဓာအစင်မှာပုဒ္ဒသုဒ္ဒတော့အနုပါဒိဏဥဒ္ဒုဇယုတ်တဲ့ဖြစ်နေတာကိုဥဒ္ဒုဇယုတ်တဲ့တန်တန်ဆက်၍ဆက်၍ဖြစ်နေတာကိုဥဒ္ဒုဇယုတ်ကလားလို့အေးအဲ့ဒီတန်တတိဥဒ္ဒုဇတန်တတိဘူတာတို့တွေ့မြင်ရတွေ့ရတော့တယ်အခုဆိုရအဲ့ဒီလိုကြည့်တော့မိမိတို့စိတ်ထဲမှာမြင်အတ္တယောမြင်တတ္တယောကြာအတ္တယောကြာတတ္တယောနာအတ္တယောနာတတ္တယောစာအပ်တဲ့အာယုံယောစာတတ်တဲ့အာရမဏိကယောအာလုံးတွေဟာသူ့တဘောသူ့ဆောင်ပြီးတော့သွားတဲ့ဓာတိရာဇီဝန္တာငါတို့ဟုတ်ဘူးမဟုတ်ဘူးရဲ့ငါမဟုတ်ဘူးဘာဖြစ်လို့ပုဂ္ဂိုလ်မဟုတ်ငါမဟုတ်လို့ပြောရဒီမြင်အပ်တဲ့ယူပါယုံကိုမြင်တတ်တဲ့သက္ကုဒ္ဒါဝီတိစိတ်စေတသိက်အာယုံပြုတ်၍ဖြစ်တဲ့အခါမှာမြင်အပ်တဲ့အာယုံကအသိယူပါယုံပြီးတော့မြင်တတ်တဲ့တရားကသက္ကုဒ္ဒါဝီတိမှာဖြစ်တဲ့စိတ်စေတသိက်တရားအဲ့ဒီသူတရားသဘောသူအာယုံတရားနဲ့အာရမဏိကတရားတို့အာယုံအာရမဏိကတော်သတ်ပြီးဖြစ်ကြတာကိုတို့ကယ
နာတဲ့ကနေပြီးတော့မောင်ချူကိုနာမြင်တယ်မိချူကိုနာမြင်တယ်ဆိုကြလို့ယူပါယုံကိုမြင်တာကိုမောင်ချူကိုမိချူကိုမြင်တယ်လို့ပုံကိုယ်တွေသွားဆွဲတယ်ဒါကသက္ကုသွားတာဝီတိစိတ်စီတစိတ်တွေဖြစ်တာကိုနာမြင်တယ်နာမြင်တယ်အဲနာလို့သွားပြီးမာနတွေဆွဲလို့အဲ့ဒီအဆွဲပြောက်အောင်ဟောပုံကိုယ်မဟုတ်နာမဟုတ်ပါနဲ့ကားလို့ရှုရမည်ဖြစ်ပါလေအဲ့ဒီအာယုံရောအာရမဏိကရောအတွဲလိုက်အတွဲလိုက်ဖြစ်ပြီးလင်ပြတ်ကုန်ရတာပဲဟုတ်တော့အဘာဝဋ္ဌိနအနိစ္စံအယဖြစ်ပြီးလင်ပြတ်သူ့အနဲ့တက်တဲ့အနိစ္စဘာတကားလေဥဒိယပယပတိပိလနတိနဒုက္ခအယအဖြစ်အပျက်တို့ဖြင့်အနိစ္စခံနေရကဒုက္ခဘန္ဒကအဖြစ်အပျက်လွန်နေဆက်သက်သက်ဒုက္ခဘာရကအဲ့ဒီတရားတွေထဲမှာအခုမိမိတို့စဉ်းစားကြည့်တရားနာရတဲ့အခါမှာဖြစ်တဲ့တရားဟောပုဂ္ဂိုလ်ရဲ့အတန်းမိမိတို့တန်တန်မှာဖြစ်တဲ့တရားနာတဲ့စိတ်စီတဲ့သိတ်တွေဒါကုသိုလ်စိတ်ဒီစိတ်ပြေတဲ့စိတ်တွေနာနေတော့တသက်လုံးတည်နေခြင်းပါပြီတသက်လုံးမတည်ရင်လည်းပဲတနှစ်လောက်မတတ်နိုင်တလားလောက်မတတ်နိုင်တရက်လောက်ဒီစိတ်ရောဒီစိတ်တသက်ရောအဲဒီအတ္တအာယုံရောတည်နေပါလို့ကိုလိုခြင်းပေမဲ့လို့အလိုတို့မလိုက်ပါသူ့အချိန်နဲ့သူချုပ်ပြောက်ပုံနေသူတော့ကောင်းလို့လူမပါရဲ့သူ့အနဲ့သက်သက်အနတ္တဘာရကားလို့မြင်တယ်ကြားတယ်နားတယ်စားတယ်ထိတယ်သိတယ်အဲ့ဒီလောက်တင်ဆိုတော့နာမရူပပရိစ္ဆေဒဉာဏ်သဘောရောက်အဲ့ဒီမြင်တယ်ကြားတယ်နားတယ်စားတယ်ထိတယ်သိတယ်နန္တရာတွင်ရင်အကြအနံအသာအတိအသိအတဲ့ရုပ်တွေနံတွေဟာအနိစ္စဒုက္ခအနတ္တဘာတကားလို့ဖြူတော့ဝိပဿနာမှာသမတနာဉာဏ်ကိုရောက်ပါတယ်အဲ့ဒီရောက်အောင်အခုတရားနာပရိတ္တိဘာဝနာအနှစ်ဓမ္မနုဓမ္မပฏิပတ်ကိုအခုကျင့်ရအောင်သူတော်ဟောလို့သူတော်ကောင်းတို့ကိုဘုန်းကြီးသိအောင်ဝိဇ္ဇာအတိဉာဏ်ဖြစ်အောင်မျက်စိဉာဏ်မျက်စိတတ်ပြီအခုပြီးတဲ့အတိုင်းနှလုံးသွင်းကြင်ကြံမှုဆိုတဲ့သရဏခြေလှမ်းနိဗ္ဗာန်ကိုမျှော်မှန်းပြီးတော့လမ်းရအောင်သူတော်ကောင်းတို့ရက်ခုံတရေမျက်လွာကိုချမိမိတို့ထိုတဲ့ဝိပဿနာတရားသံပုတ်ထဲမှာစိတ်ကိုစူးစမ်းထားအာလုံးလိုက်ဆူ၍ပွားကြပါမြင်အပ်မြင်တတ်ဒီနေရကဒါအစုမြတ်မြည်ဒိဋ္ဌာဓမ္မတတ္တပါဒကရာသေတာဒီနှစ်ရက်ကဒီနှစ်ရက်ကဒါအစုမြာသာမိဒိဋ္ဌာဒီသေတာဓမ္မတက်တပါရကသေတာပုဂ္ဂိုလ်မဟုတ်ဟောမဟုတ်သာမဟုတ်နိုင်ယုတ်အစုပါရကသာဘာရကသာဘာရကအဖြစ်အပျက်အဖြစ်အ
kabaraka. Luma paje. Sukane. Sete anata baraka. Ya ajada. Inayale. Ya asumya. Ituta. Dhamma sete baraka. Ya ajada. Inayale. Ya asumya. Ituta. Yeah.
သူ့အနေတက်တဲ့အနတ္တဘာရကသိအသိတာသိတာဒီနေရလေဒါအစုမြဝိညာတဓမ္မတက်တဲ့ဘာရကသီအတိတာသီနေရလေဒါအစုမြဝိညာတဓမ္မတက်တဲ့ဘာရကပုဂ္ဂိုလ်မဟုတ်ငါမဟုတ်ငါယုတ်အစုဘာရကဖြစ်ပြီးလင်းပြဲသူအနေသက်သက်အနိစ္စဘာရကဖြစ်အပြဲလုံနေစေသက်သက်ဒုက္ခဘာရကလူမပါကျက်သူအနေသက်သက်အနတ္တဘာရကဓမ္မအပေါင်းသူတော်ကောင်းတို့မိမိတို့သည်အရှင်မာဟိယအရှင်မာလူကျပုဒ္ဒကိုရောကြီးတွေအရဟတဖို့ပေါ့နှလုံးသွင်းသွားတဲ့ဒိဋ္ဌသုတမုတဝိညာတအကျုကတရား၄ခုထပ်ပြီးဝိပဿနာပွားတဲ့ဤဖြင့်ပွားများ၍ဘာဝနာအနှစ်ကိုမိမိတို့အာတိကျိုးစားပွားများမိပြီးသီလအနှစ်အနဲ့အတိတ်ပဲသိပြီးတော့ရှင်းပါသီလအနှစ်ဘာဝနာအနှစ်အာယုအာရမဏိက6တွဲ6စုထားပြီးတော့ဘာဝနာအနှစ်အာထုတ်ခြင်းဖြင့်ဓမ္မနုဓမ္မပฏิပတ်ကိုမိမိတို့ကျင့်ကြံကြိုးကုန်အာထုတ်မိကြတယ်သူတော်ကောင်းတို့ယခုမိမိတို့ကျင့်ကြံကြိုးကုန်အာထုတ်အပ်သောဓမ္မနုဓမ္မပฏิပတ်မှာဒီမြင်အမြင်တကြားအကြားတတ်တယ်ကိုတော်ဒီနေ့ကြောင့်ကိုတော်ဒီဥစ္စာဒီလိုဒီလင်္ကာတွေဒီလိုဖွဲ့ရေးဖွဲ့တလူနှလုံးသွင်းခိုင်းတာလေပါဠိတော်ကအင်မတန်တိမ်မွေ့ပါလေအင်မတန်နဲ့နေပါရှင်ပါဠိယတို့အရှင်မာလူကျပုဒ္ဓတို့ကိုဖေရဟောတော့ကတတမတိဟတိပါဠိယတတမတိဟတိမာလူကျပုဒ္ဓဒိဋ္ဌိဒိဋ္ဌမတံဘဝိတတိသူတေသူတမတံဘဝိတတိမုတေမုတမတံဘဝိတတိဝိညာတေဝိညာတမတံဘဝိတတိတိဧဝံဟိတေမာလူကျဗုဒ္ဓံတိခိတ္တဗံဧဝံဟိတေပါဟိယတိခိတ္တဗံယမာလူကျဗုဒ္ဓဟောတော့မာလူကျဗုဒ္ဓအဲရှင်ပါဠိယခေါ်တော့ပါဠိယပုတ်အာလုထပြီးတော့ဟောခဲ့ဒီပါဠိတော်ဟာဒိဋ္ဌိဒိဋ္ဌမတံဘဝိတတိသူတေသူတမတံဓာရီကြည်ပြီးတော့မြင်တဲ့အခါမြင်ယုံနေထကြားတဲ့အခါကြားယုံနေထတွေ့ရောက်တဲ့အခါတွေ့ရောက်ယုံနေထသိတဲ့အခါသိယုံနေတာဒါလို့အလွယ်တကူပြောတတ်အဲဒီလိုထားလို့ရရမရဘူးဟုတ်လားမရဘူးမြင်တဲ့အခါမြင်ယုံနေတာဆိုလိုတာကတော့အဲ့ဒီဆရာကြီးတွေဆိုလိုတာကရှေ့ကိုလောဘဒေါသမောဟမဖြစ်ပါသေးနဲ့တလူပြောမှာအဲမြင်ယုံနေတာလောဘဒေါသမောဟမဖြစ်ပါသေးနဲ့ကြားယုံနေတာလောဘဒေါသမောဟမဖြစ်ပါသေးနဲ့ရောက်ယုံနေတာလောဘဒေါသမောဟမဖြစ်ပါသေးနဲ့သိယုံနေတာလောဘဒေါသမောဟမဖြစ်ပါသေးနဲ့
Edilo solo ya. Bakayna ka dedana lo kore atagata ya ro. Bajama dede deda madam bawaitati adwa belu pwalai. Atagata ma. Nyaswa beya. Ane adepe pwampi hore. Bakayna ka dedana go. သင်္ဃာယနာခိကြတော့အတ္တကထာဆိုတဲ့အမည်နဲ့သင်္ဃာယနာတင်းတဲ့လူတော်ကောင်းတို့ဒီအတ္တကထာကဒိဋ္ဌိဒိဋ္ဌမတ္တံဘဝိတ္တိဖြစ်အောင်ကျင့်ဖို့ဘယ်လိုလဲရူပယရဏံပတ္တိတ္တပတ္တိနာဒိဋ္ဌနာမ ပတိတ္တပတ္ထေနမြင်အတ္တအနှင့်သဘောကြောင့်ဒိဋ္ဌနာမဒိဋ္ဌိအရှင်မျိုးဆုံးယူပါယုံမြင်အတ္တအနှင့်သဘောကြောင့်သူ့ကိုဒိဋ္ဌလို့ခေါ်တယ်ဆိုကြပါသူရဲ့အရှင်မျိုးဆုံးယူပါယုံကိုဒိဋ္ဌလို့ခေါ်တဲ့အခါတဏ္ဍသဘောပတိယတိဒိဋ္ဌံဒါလို့ဝိဇ္ဇုလို့ သကုဝိညာဏံတံဓာရိကဝိတိစိတ်တေဟိတတ္တိဒသနတေနသကုဝိညာဏံသကုဝိညာဉ်စိတ်တိတံဓာရိကဝိတိစိတ်တေဟိထိုသကုဓွာရ၌ဖြစ်သောအမိတိစိတ်တို့နှင့်တတ္တိတကွသကုဝိညာဏံသကုဝိညာဉ်စိတ်တိဒသနတေနမြင်တတ်သောအနှင့်သဘောကြောင့်ဒိဋ္ဌနာမဒိဋ္ဌိ ဒိဋ္ဌဆိုရင်မြင်အပ်တဲ့အာယုံကိုလည်းဒိဋ္ဌပေါ်ပတ္တိယတိဒိဋ္ဌံလို့ဝိယုလို့မြင်တတ်တဲ့စကုဓွာကဝိတိစိတ်စေတဲ့တွေကိုလည်းပဲဒိဋ္ဌလို့ခေါ်တယ်တဲ့ပတ္တိတိဒိဋ္ဌံလို့ကတုတာရဏဝိယုလို့ရမယ်လို့ဟိုစံပေတဘောဒီတိုင်းပြော တတုပိယံပိထုံမြအမြင်တတ်ရလုံးပင်ယတ္တပိစယံအကြောင်းအလျောသွားဘဝတ္တမနံဖြစ်ပေါ်သောဓာတုမတ္တမေဝဒအစုမြတာတလို့နှလုံးသွင်းပုံကိုဖော်ပြဒါကြောင့်ဘုန်းကြီးများကမြင်အမြင်တတ်ဤနှစ်ယကဓာအစုမြ ဤဒိဋ္ဌဓမ္မသက်သက်ပါရကံအဲ့ဒီလိုလင်္ကာတံပေါ့တလို့အလိုဖျားအလိုကြအောင်အဲ့ဒီလိုဖွဲ့တွဲဖွဲ့ဆက်ထားခြင်းဖြစ်ပါပြီးပြလားအဲ့ဒီလင်္ကာနဲ့ကြည့်လိုက်တော့နာမရူပပရိစ္ဆေယညံကိုဒီလင်္ကာရွတ်ဆိုနှလုံးသွင်းရင်ရတယ်သူတော်ကောင်းလို့ ဟုတ်ကူမဟုတ်ကံမဟုတ်ကံရုပ်အစုပါတကားသူကဘာပြုလို့လာရအဲ့ဒီအထကထာမှာကိုပဲနဣဋ္ဌကောစီကတ္တဝါကာရီတဝါဣဋ္ဌဤမြင်အမြင်တအာယုအာရမဏိကနယနာကောစီတုံတယောက်သောကတ္တဝါ မြင်တတ်တဲ့ငါဆိုတဲ့ပုဂ္ဂိုလ်ဒီလကောင်ကာရီတဝါမြင်အပ်တဲ့မဖြူမိဖြူအဆရှိတဲ့ပုဂ္ဂိုလ်ဒီလကောင်နတ္တိတလို့တသိမရှိကြေအေးဝါနတ္တိမဟုတ်တလို့ဆိုလို့ဒါကြောင့်ပုဂ္ဂိုလ်မဟုတ်ငါမဟုတ်ငံယုတ်အစုပါတကား မြင်အပ်တာဒီငါဖြူမိဖြူပုဂ္ဂိုလ်မဟုတ်ဘူးရုပ်တရားမြင်တတ်တာဒီငါမဟုတ်ဘူးရဲ့စိတ်စေတသိက်သကုဒ္ဒရာဝိတိစိတ်စေတသိက်နန္တရာဒါကြောင့်ပုဂ္ဂိုလ်မဟုတ်ငါမဟုတ်ငံယုတ်အစုပါတကားလင်္ကာဒီလိုဖွဲ့ရပါတယ်
ပြီးတော့မှတင်းချဟုတ်တော်ဟာဘာဝုဒိနအနေဆံဒါကြည့်ပြီးတော့ဖြစ်ပြီးလင်ပြည့်သူ့အနေသက်သက်အနေဆပါရကဥဒိယပေယပတိပိလနတိနဒုက္ခဒါကကြည့်ပြီးတော့အဖြစ်အပြည့်လွန်နှိမ့်ဆက်သက်သက်ဒုက္ခပါရကအဟောတဝတ္တနတိနအနတ္တလူမပါချက်သူ့အနေသက်သက်အနတ္တပါရကလို့အခြားကထာကိုကြည့်ပြီးတော့ဘုန်းကြီးများဓမ္မလင်္ကာဓမ္မတန်ပေါ့ရေးဖွဲ့ရခြင်းဖြစ်ပါဒါကဘုန်းကြီးတို့ဒီရဟန်းတော်ပရိသတ်အနေနဲ့ဒိဋ္ဌိဒိဋ္ဌမတ်တံကိုဘယ်နဲ့သူဒီလိုဟောလာလင်္ကာတွေလုတ်ပြစ်တာလဲလို့တွေးကြရခေါ်ကြရဖြစ်လို့ရှင်းလင်းပြောကြတယောက်သားချင်းဖြစ်ပါပြီးတော့သုတဝါရာဒီသူပိဧတိဝနယောတဲ့ယံနဲ့သုတဝါရမုတဝါရဝိညာတဝါရတို့၌လည်းပဲဒီနည်းအတိုင်းပဲဘုန်းကြီးများကြတော့အဲ့ဒီဒီလိုညွှန်ပြလိုက်လို့ရှိရင်ပါဠိလိုက်တာသုတဝါရပြောကြတယ်ဘုန်းကြီးတို့ပါဠိကိုဓမ္မတာအာဟောကြလိုက်ရင်တတ္တယတနံသုနိတ္တဗ္ဗဒိနာသုတံနာမသောတဝိညာဏံတံ ద్వ ရိကဝိတိစိတ်တေဟိသတေသဝနတ္ထေနဒီနှစ်ပိုက်ပဲအစံနောက်ကျန်တဲ့စာပိုက်တွေကတဒုပယံပိယထာပိတယံဘောဓမာနံဓမ္မမတ္တမေဝနအိတကောစီကတ္တဝါကာရိတာဝတင်သဟုတဝါအဘဝုထေနအနေဆံဥဒယပယပတိပိလနတ္ထေနဒုက္ခအဝတ္တဝတ္တနာတိနာအနတ္တာလို့သုတဝါရခုနကဒိဋ္ဌဝါရလူပဲပါဠိလိုက်ရမုဒ္ဒဝါရကြတော့သုံးခုပဲပေါင်းလိုက်ကြတော့ကန္တာယတနံပရတာယတနံဖုတ္တပယတနံမုနိတ္တပတိနာမုတ္တနာမကာယဝိညာဏဇိဘောဝိညာဏကာယဝိညာဏတံ ద్వ ရိကဝိတိစေတေဟိသတေမူနနတေနတတုပယံပိယထာပိစီယံဘဝတ္တမနံဓမ္မမတ္တမေဝကျန္နာတူပြီးနောက်၄ပတ်ဝိညာတအတွက်ဓမ္မယတနံဝိဒာနိတ္တပတိနဝိညာတနာမမနောဒွာရာဝုဒနံတံဒွာရိကဝိတိစိတ်တိသတ္တေဝိညာဏနတ္ထေနတတုပယံပိယတပစ္စယံဘဝတ္တမနံဓမ္မမတ္တမေဝနအိတံကောတိကတ္တဝါကာရိတဝါတင်္သဟုတ်တဝါအဘဝတ္တိနအနိစ္စံဥဒိယပယပတိပိလနတ္ထေနဒုက္ခအဝတ္တဝုဒနတ္ထေနအနတ္တာလို့ပါဠိကိုဒီသဘောအတိုင်းလိုက်သွားတတ်ဒီပါဠိသွား6ချက်တဲ့ဥပမာကတော့မာလူကျဗုဒ္ဓလို့ဟောတာလေ၄ခုအဲမိမိတို့ကြားတော့၃ခုကိုပထမမုဒ္ဒဒုတိယမုဒ္ဒတတိယမုဒ္ဒလို့အဲဒီလို၃ခုကိုခွဲလိုက်တော့အာယုံအာရမဏိက6ခုတို့ဟာရှင်ဘာဟိယတို့ပါမာလူကျပုဒ္ဒမထေကြီးတို့တို့ဉာဏ်မထက်သေးဘူးပြီးတော့တို့ဉာဏ်မီတလအာယုံအာရဏနိက6ဆွဲကိုဤအထကထာနဲ့အညီဟောဒီဝိပဿနာရှုပြီးပြီးရှု၍ဘာဝနာအနှစ်ကိုအသိရမိမိတို့ဒီနေ့စဉ်၎င်းဆရာတော်ဘုရားကြီးဘဝနတ်တံသံဃာတော်မူသောပြစ္ဆုတ်ပါဘုရားဇသိမ့်သွားတဲ့နေ့မှစ၍နေ့စဉ်၎င်းဧပုဒ္ဒရုပ်ကလကိုပူတော်တဲ့ပန်းတို့ဟောမိတို့ထိုးထိုးပူဇဏီယပစ္စည်းတို့ဖြင့်ဆရာတော်ကြီးအားလေပူတော်တဲ့ပူဇာဒါနတွေ
要来的当个带起当个要来都爱得都命啊你真你真穿开会不真出钱那你办那呀你这办啊飘什么干你要办嘛对我都命啊这都没谁比谁都路上不作为大那你不都不得阿土他家的阿土你这土大那土比那土八万那地高木对比老母的那这样古巴啊没有这样办到他妈路他妈不地巴啊见谁吧哎那叫马路人类见到阿多他妈路他妈不地巴偏这是我们不完善的念着了无格了耶稣先把自己的阿罗菲亚吉他把自己的阿罗菲亚吉古他妈怒他妈不地把骗不做把公益了龙高月初把你路念马路龙高龙高是月初不做家呀不做高如一地阿伯的他妈怒他妈不地把地不做地阿伯的骗吧给来说一下一马呀他妈怒他妈不地把地呀提让不地嘛如地养比一马呀达玛努达玛，巴蒂巴蒂呀，提朗乌杰玛，萨蒂扬比，伊玛呀，达玛努达玛，巴蒂巴蒂呀，提朗乌杰玛，伊玛呀。Dhammanu Dhamma Padipadiyya Dhabhidomya Iyane Yuzu Kwanya Saudiyyalo Anadila Bhavana Dhammanu Dhamma Ajin Padipadiyya Tira, Padipati, Padana Gongzo, Chito Mudo, Yiru Shem, Mahasi, Shiaro Piyaji Gu, Guzi Ma, Yama Guza, Madako Yo,一马呀，达玛努达玛，巴蒂巴蒂呀，一夜内夜哭，又暗落，达那比拉，巴瓦那，达玛努达玛，见巴蒂巴片。Tira, Padi Padi, Adana Vyu Gongza, Yeru Shem, Mahasi, Matinyaku, Uzema, Dhamma Buddha, Padi Padi Buddha, AdakoyoYou are the Nyado, Anadila,
ภาวนาธรรมานุธรรมะปฏิบัติภิกขุมยังอภิโรธโดยภิกขุธีระปฏิบัติภิกขุสาธนาภิกขุก้องจองภิกขุโดมุโดภิกขุเจตุศีลมาทีมญาติโกมาทีมญาติโกปุจิมปฏิปัตติปูชาปฏิปัตติปูชาเจตนาภิกขุอตาปโยปูโซปาโกอิปูโซปาโกอิอาศีพะยาปูโซปาโกอิธุธรรมานุธรรมปฏิปัตติภิกขุဖျားတော်ဖျားကြီးအာကုသောပြီတရားနာပရိသတ်တို့အဖို့ဤအနှစ်သုံးပါးဒါနသီလဘာဝနာအနှစ်သုံးပါးမိမိတို့ပိုင်ခဲ့အဲ့ဒီအနှစ်သုံးပါးကြောင့်ဘုရားသာသနာကနေ့တွေ့နေသောဘုရားသာသနာရဲ့အနှစ်ကမေတ္တရာကိုတ္တရာနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရား၉ပါးဖြစ်တဲ့အဲ့ဒီ၉ပါးဘုန်းကြီးအားလုံးအတွက်ဆုံးကောင်းတောင်း၍တရားနိဂုံအဆုံးသတ်ပေးမယ်ဤတို့လည်းတရဏဂုံသီလသောက်တိရခြင်းသီလအနှစ်ကောင်းမှုကုသိုလ်စေတနာဒိဋ္ဌာသုတ္တမုတ္တဝိညာတ၆ဆုလေးထုထ၍ယုံဉာဏ်တရားတို့ဤအနိစ္စဒုက္ခအနတ္တဖြစ်ရင်သင်ခြင်းပွားများနှလုံးသားရခြင်းဖြင့်သောဘာဝနာကောင်းမှုအနှစ်သာရကုသိုလ်တရားမိမိတို့နေ့တင်၎င်းယခုနေ့၎င်းပြုရသောဒါနကောင်းမှုဥစ္စာစီးပွားဤအနှစ်တရားဤဒါနသီလဘာဝနာအနှစ်သုံးပါးကောင်းမှုများကြောင့်ဘုရားသာသနာဤအနှစ်ဖြစ်သောသာသနာအနှစ်ဟာသင်္ကန်းစွာကြောင့်ဖြစ်ပြီလေးပါးနဲ့မဟုတ်ဘူးသင်္ကန်းစွာကြောင့်ဖြစ်ပြီလေးပါးဟာသာသနာသစ်ပင်ရဲ့အကိုင်းအခက်မြတာရှိပြီဟိုသီလဒင်တဲ့ပဲဒီနောက်ဒီသီလသာသနာသစ်ပင်ရဲ့အပွေးလို့ခေါ်တယ်လောကီတဏှာကြီးကိုသာသနာသစ်ပင်ရဲ့အခွန်အခောက်ပြီးတော့ဝိပဿနာပညာကိုသာသနာသစ်ပင်ကြီးမှာအကာလို့ခေါ်တယ်။မေဖို့နိဗ္ဗာန်မှာသာသနာသစ်ပင်ကြီးရဲ့အနှစ်ထောင်ထောင်ကြီးရဲ့အနှစ်အဲ့ဒီအကြောင်းဟာမဟာတာရောပမသုတ်တန်၌ဒီအတိတ်ပဲပေါ်လွန်ပါလေ။ဒါကြောင့်အနှစ်၄ပါးဒီဥစ္စာစီးပွားရေးအနှစ်ဒါနကောင်းမှုနှစ်ကိုယ်ခန္ဓာဤအနှစ်သီလကောင်းမှု၃ယခုဘဝရနေတဲ့အသက်ရဲ့အနှစ်ဘာဝနာကောင်းမှုမိမိတို့ဒီအနှစ်၃ပါးအကြောင်းတရားများကိုအခုပွားများပြီ၄ယနေ့တွေ့ကြုံနေရသောဘုရားသာသနာဤအနှစ်ကမေဖို့နိဗ္ဗာန်ကိုးတန်သောလောကုတ္တရာတရားအစုဖြစ်ပါလေမိမိတို့ပွားများအာထုတ်ရသောဒါနအနှစ်သီလအနှစ်ဘာဝနာအနှစ်သုံးပါးကောင်းမှုများကြောင့်ဘုရားသာသနာဤအနှစ်ဖြစ်သောမေဖို့နိဗ္ဗာန်ကိုတံသောလောကုတ္တရာတရားတော်မြတ်ကိုအရဟတဖူပေါင်းအကျွန်ုပ်တို့တရားဟောတရားနာပုဂ္ဂိုလ်တို့မြတ်ပေါ့ပြုရတဲ့ဖြစ်ပါဈေကုန်တည်းအရဟတဖူပေါ့သာသနာအနှစ်ကိုမြတ်ပေါ့ပြုရတော့နောက်ဆုံးဘဝပရိနိဗ္ဗာန်သုတိမနောက်ကလ၌ကာမရူပအရူပဒီသောဘဝ၃ပါးဘုံ၃ပါးတို့ဘယ်ဘုံဘယ်ဘဝ၌မှယုံနာနဲ့ပြခန္ဓာ၅ပါးဒုက္ခသစ္စာဝိနိစ္စတရားတို့တပံအသစ်မဖြစ်ခြင်းမိသားရှိခုံတော့မိတော့မဖြစ်တလို့ကံကိလေသာဆိုတဲ့
အကြောင်းတရားတွေကုန်တဲ့အတွက်ယုံနိုင်နှပြခန္ဓာ၅ပါးဒုက္ခသစ္စာဝိမိတာတရားတို့တပံအသည့်မဖြစ်ခြင်းတည်းဟူသောသူ့ကိုအနုပါဒနိရောဓခေါ်တယ်အနုပါဒိတိတခန္ဓာပရိနိဗ္ဗာန်ကိုဟိဆံရပါစေကုန်တည်းအနုပါဒိတိတခန္ဓာပရိနိဗ္ဗာန်ကိုဟိဆံရသဖြင့်ကာမဝုကိလေသာဝုဝိပါကဝတ္တိဘူသောဝဒုက္ခကတိသန္တရာနိဒောင်းမိလျံဤအပြိတိုင်းငြိမ်ကြပါစေကုန်သည်သရဏဂုံပိလစောက်တည်ခံယူပြီးကြသည်ယနေ့ကောဇာတက်ကြတဲ့1344ခုသာသနာတော်2526ခုနှစ်ဒုတိယဝါဆိုလဇံ14ရက်နေ့ညနေခင်းစည်းစာအချိန်ပတိမြို့အမှတ်14ဈေးချောင်းလမ်းဥကျွေလှကြည့်တော်တဲ့သမိမခင်နဲ့တို့မှအာဘုဒ္ဓဝံကြောက်စာတချက်ကြောက်စာတတိုင်အလူရန်ကုန်မြို့လိုင်မြို့နယ်အမှတ်190ဒုက္ခလမ်းဥလာရင်တော်ခင်နဲ့မိသားတစုတို့မှစန့်ထသင်္ဃရဏတဲ့အမေအဖြစ်ကြောက်စာတတိုင်အလူ3ရန်ကုန်မြို့လိုင်မြို့နယ်အမှတ်190ဒုက္ခလမ်းဒေါ်မြရွှေဒေါ်ခင်နှဲ့တို့မှဆရာတော်ဤထေရုပ္ပတိကျောက်စာတတိုင်အလူ4ရန်ကုန်မြို့တောင်ဥက္ကလာပဥဆောင်ဝန်းဒေါ်သိန်းမြင်းသာသူပေါင်းအိယာမှစัจจသင်္ခါရဏအမေးအပြေကြောက်စာတတိုင်အလူနာရန်ကုန်မြို့တောင်ဥက္ကလာပမြင်သာစုပေါင်းအိညာဥဆောင်ဝန်းတော်သိမ့်မိသားတစုတို့မှရေပိုက်တလုံးအလူရန်ကုန်မြို့လှိုင်မြို့နယ်တေရိမင်္ဂလာလမ်းအမှတ်36နေဒေါ်စောဤဒေါ်အောင်တင်တို့မှရေပိုက်တလုံးအလူရန်ကုန်မြို့လှိုင်မြို့နယ်တိရိမင်္ဂလာလမ်းအမှတ်63နေဥကျင်ပုဒေါ်လာတင်တို့မှကျွန်းသာလျှက်စစ်ဓမ္မီတိုင်တတိုင်အလူ6ရန်ကုန်မြို့လှိုင်မြို့နယ်ရှမ်းစုနှစ်လောင်းဥခင်စိဒေါ်မြင့်မြင့်ကြီးတို့မှကျွန်းသာဓမ္မီတိုင်တတိုင်အလူ9ရန်ကုန်မြို့လှိုင်မြို့နယ်ဒုက္ခရိတ်တာဥမြင့်သံတော်တမ်းမြတို့မှကျွန်းသာဓမ္မီတိုင်တိုင်အလူ10ရန်ကုန်မြို့ဆန်းကျောင်းအမှတ်9မဦးပင်လမ်းဒေါ်ခင်တို့မိသားစုတို့မှမင်းကိုမူမိအတက်ဓမ္မီတိုင်ကြီးတိုင်1500တောင်အလူ7ဒေါ်ခင်တုတ်မိသားစုအမှတ်9မဥပင်လမ်းစံကြောင်းရန်ကုန်မြို့မှသက္ကတန်ဃာရဏအမေးအဖြစ်ကြောက်ရှာတတိုင်အလူရန်ကုန်မြို့စံကြောင်းမဥပင်လမ်းအမှတ်9နေဒေါ်ရီရီသံမှမင်းဝန်းတောင်ကျုံမုံမိတ်ကုန်းကြီးရေနှင့်မိအတွက်ကျန်ွေ250အလူ73ရန်ကုန်မြို့ကမာရွတ်လေတံဥထွန်းလင်းချမ်းအမှတ်36ဒေါ်ကျင်မုံတန်းသမီးတစုတို့မှကျွန်းသာမိတိုင်တတိုင်အလူ14ဒေါ်မြရွှေဒေါ်ခင်နဲ့တို့မှတိပိရကဆရာတော်ဤနဝကမ္မအလူ
ထိုအတူဓမ္မမေဖြေမြတ်စုပေါင်းရည်ဒီပိဒကဆရာတော်ဤနဝကမ္မအလူဦးကျလိုင်တော်မြတ်ညွန်မိသားစုတို့မှာဓမ္မနာဒတိုက်တန်ခဝိရာဝိသ္စဒါနနာရံပုံငွေငွေပင်ပတိသာအလူလို့အလုံးဆက်ချောက်ဌာနအလူကောင်းမှုပြုကြတဲ့ကိစ္စမှာ ဘုရားဘာသာတို့အပြောအယရေစက်ချတယ်ဆိုတဲ့စကလုံးလုံးကြရအဲ့ဒီသုံးတဲ့ကိစ္စကိုအားလုံးခြုံပြီးစဉ်းစားရင်ဒါနကောင်းမှုပြုတဲ့နေရာမှာငါတို့ဒီဘာဘုဒ္ဓဝံကြောက်စားလူမဲ့စတ္တသင်္ခါရဏကြောက်စားလူမဲ့ပညာကုတုတို့ဖြစ်စိတ်တော်ငါလျှက်စက် ဓမ္မိတိုင်းလှူမဲ့အတိအတိစိတ်ထဲမှာဆုံးပြတ်တဲ့အချိန်ကစပြီးတော့မိမိတို့၏မနောဒွါရ၌သာသနာနှုတ်ကဟာကောင်းမှုကုသိုလ်တော်သည်ကတိကတာအချင်းချင်းစောခဲ့ယခုလိုစုပေါင်းပြီးတော့ကိုယ်တိုင်ကိုယ်ကြ ရည်စက်မချခင်အလုံးစုပေါင်းလှူတဲ့စေတနာတွေကကာယဒွါရ၌ဖြစ်သောသာသနာနှုတ်ကဟာကုသိုလ်စေတနာတွေလို့ခေါ်ရတယ်။ကိုယ်တိုင်ကိုယ်ကြံရည်စက်ချပြီးတော့နှုတ်ကမြတ်စွာဘုရားလှူလိုက်တဲ့အခါကျတော့ဝစီဒွါရ၌သာသနာနှုတ်ကဟာကုသိုလ်ဇောတွေကတိကတာအကျဉ်းချင်းဖြစ်ခဲ့ အဲ့ဒီလိုဖြစ်အောင်ကာယဒွါရဝစီဒွါရမနောဒွါရဒွါရသုံးပါသုံးလင်းအောင်သာနနာနှုတ်ကကုသိုလ်တွေအပြည့်အစုံဖြစ်အောင်လို့မိဘဘိုးဘွားအထက်လူကြီးများကဝစီဒွါရ၌သာနနာနှုတ်ကကုသိုလ်ဖြစ်ရေးအတွက်ယခုလိုရေစက်ချကောင်းမှုအစင်းအလာကိုပြုခဲ့ခြင်းဖြစ်ပါ ဒီအစဉ်အလာအတိုင်းဝစီဒွါရ၌သာသနာနှုတ်ကောင်းမှုကုသိုလ်ပြုခာနေမှာရှေးဥစွာတဏှဂုံတီလဆောက်တည်ထံယူကျင့်သုံးကြရ။ဒါကိုလည်းမိဘဘုဘွားမူချပေးခဲ့တာအတိတ်ပဲရှိပါတယ်။ကိစ္စတစ်ခုခွန်ဆိုင်အားဆိုင်ရွှေဆောင်ပေါ်ရှိတယ်ဆိုရင်ရှေးဥစွာမြေ၌ တို့မဟုတ်မြေကြီးနဲ့တူတော့ကျမ်းပြန်ညီညီနဲ့ကျန်ကျန်ရက်တီးရတယ်အဲ့ဒီလိုရက်တီးပြီးတော့မိမိဆောင်ရွက်စရာကိစ္စကိုရွက်ဆောင်လှင်မြေကြီးရဲ့ကျေးဇူးပြုချက်အရအားရှိပြီးတော့အလွယ်တကူအောင်းမြင်တယ်ထို့အတူပဲဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှု ပြုရမယ်ဆိုရင်မိဘဘိုးဘွားကရှေးဥစွာတဏှဂုံတီလဆောက်တည်ခံယူကျင့်သုံးဖို့မူချပေးခဲ့ခြင်းသည်သာသနာတော်၌တီလအကျင့်ကိုမြေကြီးလို့ဥပမာတင်စားဟောကြားထားတယ်။သာသနာမြေဖြစ်သောတီလ၌မိမိတို့ကျန်ရန်ခံကြည်ယက်တီမိကြသည် အဲ့ဒီလိုယက်တီမိကြတဲ့အတွက်မိမိတို့၌တဏ္ဍာဝီရိယသတိသမာဓိပညာဆိုတဲ့ဓမ္မဆိုင်ရာအာကြီး၅ပါးဘူကြီး၅ပါးတရားများသည်တိလရဲ့ကျေးဇူးပြုချက်အရမိမိတို့ရဲ့ခန္ဓာအစဉ်၌ယခုအချိန်မှာအောင်းအောင်းမြင်းမြင်းဖြစ်ထွန်းနေတယ်။ အဲ့ဒီအာကြီးရှိနေတဲ့အခါအနှစ်သုံးပါးတွင်ယခုတီလအနှစ်အာသစ်ပြီးပြီဘာဝနာအနှစ်ရယူလိုက်ရအောင်ပြီးတော့မှဒါနအနှစ်ဝစီဒွါရ၌အောင်းအောင်းမြင်းမြင်းဒါနအနှစ်ကိုကြိုးစားအာသစ်ရအောင်ယခုဘာဝနာအနှစ်အာသစ်ရအောင်ဘုန်းကြီးများဥပိ္ပဇေဆရာ 1969ခုနှစ်တော်လင်းလာပြီကျော်9ရက်နေ့ဘဝနဲ့တံပြန်တော်မူမယ်ဆိုတော့မမူခင်
ငါရဲ့လောက်အလိုတော်တလင်းလာပြီကျော်၄ရက်နေမှာရုပ်လက္ခဏာယောဂအချင်းအရာကြည့်တော့တပည့်တွေဘက်တော့မပါတော့ဘူးအရိဋ္ဌနမိတ်ခေါ်တဲ့ဒီဘုရားရုပ်လက္ခဏာအရင်နမိတ်ပေါ်လာတော့ဒုတိယတော့ငါတို့ဘက်မပါတော့ဘူးဒီမင်းဘက်ပါတော့မှသိကြ ဒီအချိန်မှာတော့ကပရိဒေဝဖြစ်ချင်းတဲ့ဆရာတော်အဖို့တရားနှလုံးကျင့်သုံးဖို့အရေးကြီးတယ်တတိမမေ့ဖို့အရေးကြီးတယ်လို့စဉ်းစားမိပြီးတော့ဘုန်းကြီးဆရာတော်ဖရာတတိထားပါတလူလူငယ်ကလူကြီးပြောဖို့ကလည်းမထိုက်အဲ့ဒီတော့ကိုနီကိုဟာနဲ့ ဆရာတော်အတင်ရတ်ပုံသွားနဲ့ဇံရပုဂ္ဂိုလ်ကြီးတွေဟာနန္တရားကိုညင်းငွေသူတို့နန္တရားကိုညင်းငွေတာဟာလမ်းမှားတလားမှန်တလားမှန်တာပေါ့ကွယ်သူတို့မှာယုတ်တရားကိုညင်းငွေဖို့တချမ်းလို့နေဟုတ်တယ်မဟုတ်လားတို့ဟုတ်ပါရဲ့ အရူပဘုံသွားမဲ့ဇံရပုဂ္ဂိုလ်ကြီးများကြတော့သူတို့ကယုတ်တရားကိုညင်းငွေသူတို့ယုတ်တရားကိုညင်းငွေတာဟာတရားလမ်းမှန်တာပဲမဟုတ်လားဖရာကျော်ဟုတ်ပါတယ်ကွယ်နန္တရားကိုမညင်းငွေတဲ့အတွက်သူတို့တချမ်းလိုတယ်လို့ဆိုရမှာပေါ့သူဟုတ်တယ်ဒါဖြင့်အမှန်တစ်ခုပေါင်းပြီးတော့ဒီ နာမရူပံဒီနာမရူပံနံယုတ်တရားနှစ်ပါးသည်ဆက်ထုတ်ညွှန်းချပွဲကြောက်လန့်ထိတ်လန့်ဘွယ်တွေပါတကားလို့တပည့်တော်တို့နှလုံးသွင်းရင်ကောင်းတယ်မဟုတ်လားဗျာမှန်မယ်မဟုတ်လားပြည့်စုံမယ်မဟုတ်လားဆိုမှန်ပါတယ်တဲ့ပြည့်စုံပါတယ်သို့တော်ဟိုတန်ယုတ်ဘိက္ခုနီတန်ယုတ်မှာလာတဲ့ ဝစီယတိခွန်နှစ်အရွယ်ရဟန္တာဘိက္ခုနီလေးရွတ်တယ်ဒုက္ခမေဝဟိတံဘောတိကာထာယုစံကွယ်ဒုက္ခမေဝဟိတံဘောတိဒုက္ခတိတ်တတိဝေတိစနိညံတရဒုက္ခတံဘောတိနိညံဒုက္ခနိရုဇတိဒါရွတ်ပေရဆရာနဲ့တပည့်တော်အနက်ကပြီးပြီးဖြစ်လို့အနက်ပြီးဖို့မလိုဘူးပေါ့ အခုတရားနာပရိသတ်များအနေနဲ့ကခွန်နှစ်အရွယ်ရဟန္တာထေရီမဲ့ဖြစ်တယ်ဝစီယထေရီဘိက္ခုနီမှာလေးရွတ်တာတော့ဒီကထာဣတလံမြတ်လောက်တော့ကိုခန္ဓာ၌နံယုတ်နှစ်ပါးဒုက္ခတရားသာလင်ဖြစ်၍တည်၍ပြည့်တယ်တဲ့နံယုတ်တရားနှစ်ပါးကိုအလွတ်ထား၍ပုဂ္ဂိုလ်တ္တဝါငါသူတဝါယောက်ျားမိန်းမ အတ္တလိပ္ပာဆိုတဲ့သဘောတရားဖြစ်တာမဟုတ်ဘူးနံယုတ်နှစ်ပါးဒုက္ခတရားသာလင်ဖြစ်တယ်ချုပ်တယ်တလို့အတိပဲရှိတယ်အဲဒီတော့ဒီကံသာရွတ်ပြီးတော့ဆရာတော်ကဗာပြောတယ်သူတို့ယဟန္တာအရှင်မြတ်တွေအနေနဲ့ကတော့ဒီခန္ဓာကိုယ်ကြီးကိုနံယုတ်အမြင်တဲ့ဒုက္ခလို့မြင်တာက ပို့ပြီးတော့သူတို့ကသုစိတ်နေတာကွာဒီတော့တို့ကတော့ပထမနံယုတ်မြင်မှုတို့ကအရေးကြီးတာအဲ့ဒီတော့ဒီကံထာကိုဒုက္ခနေရ၌နံယုတ်ကိုထည့်ပြီးတော့နာမရူပံဝတံဘောတိတံဝတိတ္တတိဝေတိစနိညံတရတမ္မာတံဘောတိနိညံတမ္မာနိရုဇတိအဲ့ဒီလိုနှလုံးသွင်းကြည့်ကိုယ်အလွန်ကောင်း ဆရာတော်ကအဲ့လိုနှလုံးသွင်းဖို့ပူပြီးတော့ဆန္ဒပြင်ထန်ဘုန်းကြီးများပြောတဲ့ဒီနာမရူပံဒီနာမရူပံနှလုံးသွင်းတာတဲ့ဤကထာနဲ့နံယုတ်ပေါ်နှလုံးသွင်းရင်ပူကောင်းတော့ကွဲ့ဒီကထာကတော့နဲ့အတိဘေကတော့ကိုယ်နဲ့ပါအတိုင်းပါဣတလံမြတ်လောက်တော့ကိုယ်ခန္ဓာ၌နန္တရားယုတ်တရားနှစ်ပါးတို့သာဖြည့်၍ဖြည့်၍ချုပ်ကြဤနံယုတ်နှစ်ပါးအလွတ်ထား၍
Pogo, that do I do the one of Jamima at that Libya, see what, so that. Tabon de Yaha, Pilem, Mapipu, she go, Machi, who chow them, Macho Pulo. A day, bay, Yaha. Any little girl beat her, she had all right. Yay me, do now. That he beat her, bay, so that, a day, bay, yay me, though. She had all them, not the demon me, Babu. So that, a day, bay, go, Babian Biodale, so that. ဝဲတဲ့အရှင်ဂေါတိကတို့ဒုက္ခဝေဒနာမဖြစ်ဖြစ်အောင်လုပ်ပြီးမှသိစီရသေးတာငါကဖြစ်တာတဲ့ဒုက္ခဝေဒနာကိုအချင်းဤမချုပ်ပြောက်သေးပါဘူးတဲ့အဲ့ဒီလိုအမိန့်ရှိဒါကဆရာတပည့်ဟိုပဂတိကျမ်းမှာဇင်ကိုကဟိုတရားတော်ဘုံပြောနေကြဆရာတော်ကဘာပြောလဲနေမကောင်းရင်ကွဲ့တယ်တကူလုံးမှာမသက်သာဆုံးနေရာကိုကြည့်ဒီအခန့်ကဲဆုံးနေရာကြည့်ပြီးတော့အဲ့ဒီနေရာကိုစိတ်ကစူးဆိုင်တာအခန့်ကာယပတာဒဘော၌ဓာတ်ချောက်ချား၍ဖြစ်တဲ့ယောဂရုပ်သေးကပါတဲ့ပထဝီတေသောဝါယောဖွတ်တပါယောလာပြီးထိကိုက်မှုကိုအကြောင်းပြု၍ဒီနေရာမှာအခန့်ခဲ့တဲ့ဒုက္ခဝေဒနာဒဒုတ်ဒုတ်ဖြစ်ဖြစ်တဲ့ဒုက္ခဝေဒနာဒီဒုတ်တဲ့မှာတတုတ်ဒုတ်တဲ့မှာတတုတ်ဆန့်ကြည့်တတုတ်ချုပ်တာဝေတဲ့အဲ့ဒါကြည့်ပြီးတော့ကာယင်္စပတိစ္ဆဖွတ်တတ်ပိစ္ဆဥပ္ပိသတိဒုက္ခတဟကတံကာယဝိညာဏတံအနိစ္စံဒုက္ခံအနတ္တနေတံမမနေတော့မတ္တမိနနေတော့အတ္တလို့ထုပဲတဲ့အမတန်ကောင်းတယ်ဒါမှန်တယ်ဒီတိုင်းမကောင်းတဲ့အခါငါမှပြည့်ရလေခြင်းဆိုတဲ့ဒေါသမှုစိတ်ဖြစ်နေရင်ဒီခံရတဲ့ဒုက္ခသားကိုကာယဝိညာဉ်ကာယိကဒုက္ခပေါ်မှာစေတသိကဒုက္ခတွေကထပ်ပြီးတော့အများကြီးဖြစ်တဲ့အတွက်ပုထုရှင်တို့သူငါတွေမှာဆင်းရဲရတာဒီတို့သူငါဆင်းရဲတာဟာကာယိကဒုက္ခတဲ့စေတသိကဒုက္ခကပူများတာအဲ့ဒါကြောင့်အဲ့ဒီစေတသိကဒုက္ခမလာအောင်ကာယိကဒုက္ခကိုအနိစ္စဒုက္ခအနတ္တအဲ့ဒီလိုမြင်အောင်ရှုွက်လို့ဒါကပဂတိကျမ်းမာသင်ကဆရာတပည့်တလူပြောနေကြဖြစ်တော့ဩဆရာတော်ဒီမိမိကိုယ်ပေါ်မှာအခံခက်တဲ့ဒုက္ခဝေဒနာကြည့်ပြီးတော့ထိုဒုက္ခဝေဒနာရဲ့တဖြစ်ချုပ်ချုပ်အာယုံပြုတ်ပြီးအနိစ္စဒုက္ခအနတ္တနှလုံးသွင်းနေတာပဲစိတ်ထဲကျဉ်တ်သွားအာရနောက်ဆရာတော်ကွယ်လွန်ပြီးတဲ့နောက်ဇာမနကိစ္စအပြည့်ကျေးဇူးရှင်ညောင်မန်းသရောကြီးဖရာကြီးသရောကြီးများတာဝန်ပေးချက်အရဘုန်းကြီးဟာယဟန်ရှိဝါလောက်မှာမင်းဝန်တော်ငါရတတ်ရဲ့အကြီးအကဲပြုတ်လုံးပြီးတော့ထိုချိန်ကဇာတင်သားတင်တာ18ပါးဆက်ရှင်းပါတော့ပဲရှိပါအဲ့ဒီဆက်ရှင်းပါဆက်ခွန်ပါဆက်ရှင်းပါကိုဒီအကြီးအကဲလုတ်ပြီးစာပေပို့ချရှင်ပြုရဟန်းကအစရှိတဲ့ထို့သို့တန်ခကိစ္စတွေမှာညောင်မန်းသရောဘုရားကြီးဘုရားကြီးဆရာတော်ဘုရားကြီးများရဲ့မျက်မှောက်မှာအားလုံးတန်ခကံကြီးကံငယ်များရွှေချောင်းလို့နှစ်နှစ်လောက်ကြာတော့ဘုရားကြီးသရောဘုရားကကိုယ်ရဲ့မင်းလေပရိသုပဋ္ဌာကဆေဝါပြည့်ပါပြီ။အေးတန်ခကံကြီးကံငယ်များလည်းပဲပြည့်စည်အောင်ရွတ်ဆောင်နိုင်ပြီ။ဒီကနောက်ကိုတို့ကိုကိစ္စတိုင်းမပင့်နဲ့တော့အဲ့ဒီလိုပြောပြီးတော့ဘုန်းကြီးများဒီလာပြရရည်စက်ချရတရားဟောရဟိုတရားနောက်ပိုင်းတန်ဝေကပိုင်းရောက်ဆရာရဲ့နောက်ဆုံးဩဝါဒအနေနဲ့ထူကားတာလေးအနဲ့ပြီးပြီးတော့ဒီအတိတ်ပဲပြောတံဝေကရစေပါနဲ့နောက်ထူကားတာကိုလူများဆောင်းလွှဲအောင်ဓမ္မလင်္ကာငါရေးရင်ကောင်းမယ်လို့ရေးတော့ဤကိုကာယတလမြ၌နဝနံယုတ်ဖြစ်၍ချုပ်ဤဤတလမြတော့တော့ကိုခန္ဓာ၌နံယုတ်တရားနှစ်ပါးတို့သာဖြစ်၍ဖြစ်၍ချုပ်ကြတယ်ဒီအတိတ်ပဲနော်ဤကိုယ်ကာယတလံမြ၌နဝနံယုတ်ဖ
ဖြည့်ရချုပ်ဤနံယုတ်နှစ်ပါအလွတ်ထား၍ဤကလက်ပြဤကမှာနှင့်ဤမှာဇီဝဤအတ္တဟုညွန်ပြဘွေရာမရှိပါသည်ခန္ဓာနံယုတ်ညပါတကားနံယုတ်တရားဘေးဖယ်ထားဤတလမြလောက်သောကိုယ်ခန္ဓာမှာနံယုတ်ကိုဘေးဖယ်ထားအလွတ်ထားပြီးတော့ဟောတာလက်ပြဟောတာငါဟောတာဇီဝ ဒါအတ္တလို့ပြီးကြနော်လက်ပြတို့ဇီဝတို့အတ္တတို့ငါတို့ဆိုတာနံယုတ်ကိုလွတ်ပြီးတော့သူတို့ပြီးကြရှိတာမဟုတ်ဘူးအမှန်ကတကယ်ရှိနေတော့နံယုတ်တရားနှစ်ပါးကိုပဲငါပဲအတ္တပဲလက်ပြပဲဇီဝပဲပုဂ္ဂိုလ်ပဲသတ္တဝါပဲတို့ပြင်းရတင်ပြီးတော့ပြောနေရအဲဒီလိုမရှိတရားရှိတရားနှစ်မျိုး နံယုတ်နှစ်ပါးရှိတယ်ပုဂ္ဂိုလ်သတ္တဝါငါသူတစ်ပါးယောက်ျားမိန်းမအတ္တလက်ပြဆိုတာပညာတာရှိတယ်ပရမတ္ထတရားသားမရှိဘူးအဲ့ဒီလိုခွဲပြီးတဲ့ညာကိုနာမရူပဝဝဋ္ဌာဏညာလို့ခေါ်တယ်ဤလင်္ကာလေးနဲ့တရားတစ်ပုံတစ်ပုံသုံးပုံဟောပြီးတော့ပြန်စဉ်းစားတော့အဥ္ဇာဝိပဿနာမရောက်သေးဘူး ဝိပဿနာရဲ့အခြေခံနာမရူပဝဝဋ္ဌာဏဉာဏ်နဲ့ရှိသေးတယ်ဒီတော့ဝိပဿနာရောက်မှတော့မယ်ဆရာတော်ပေးခဲ့တဲ့ဂါထာကိုအဖြေခံသဘောထားပြီးတော့ဒီဂါထာပေါ်မှာဝိပဿနာဉာဏ်ရောက်အောင်ငါထပ်ပြီးတော့ဖြည့်မယ်ဆိုပြီးဂါထာဆက်ရေးတင်းစာဟုတ်တော်ဝါအဘဝိနဥဒိယပေယပြီးလနာ အဝတ္တဝတ္တနာအိဋ္ဌံဒုက္ခနတ္တဝကေဝလံတင်္စနံယုတ်တိယထုနှစ်ပါးလေဟုတ်တော်ဝါအဘဝိနဖြစ်ပြီးလင်ချုပ်ပြောက်တတ်သောအနှစ်သဘောကြောင့်ကေဝလံအိဋ္ဌံဝအိဋ္ဌအေကံသက်သက်မှန်စွာတကားဥဒိယပေယပြီးလနာအဖြစ်အပျက်တို့ဖြင့်အိဋ္ဌခံရခြင်းကြောင့်ကေဝလံဒုက္ခဝဒုက္ခအေကံသက်သက်မှန်စွာတကား အဝတ္တဝတ္တနာအလိုတို့မလိုက်ပါခြင်းကြောင့်ကေဝလံအနတ္တဝအနတ္တဧကံသက်သက်မှန်စွာတကားလို့အဲ့ဒီလိုဂါထာရေးပြီးတဲ့နောက်လင်္ကာဆက်ကြီးတော့လည်းပဲနံယုတ်တရားဤနှစ်ပါးလေရှိလျာကာလမတိကြပဲခဏဖြစ်လျက်ခဏပြည့်၍ဒါကအနိစ္စသိဖို့အခြေခံ နှိစ္စချင်းညာဒုက္ခလို့ဆုံးဖြတ်ဖို့အခြေခံလူမပါဘူးအဝတ္တဝတ္တနာထေနာကြည့်တယ်အနတ္တလို့ဆုံးဖြတ်ဖို့အခြေခံတဘာဝအာဤသုံးပါးကြောင့်ဖြစ်ပွားသမျှအနိစ္စသည်ဒုက္ခအနတ္တပါရကလို့ဟိုးလွန်ခဲ့တဲ့ဘုန်းကြီးရဟန်းသေဝါလောက်ကရေးခဲ့တဲ့ဒီတင်္ဂါက လက္ခဏာသမတနာဉာဏ်ကိုဖြစ်စေတဲ့လင်္ကာဖြစ်ပါဤလင်္ကာနှစ်ပိုက်ကိုရွတ်ဆိုရွတ်ယခုသူတော်စင်များသည်သီလအနှစ်အသစ်ပြီးတော့ဘာဝနာအနှစ်ကိုဤလင်္ကာနှစ်ပိုက်ရွတ်ဆိုရွတ်အားထုတ်ကြအောင်နှလုံးသွင်းရအောင်ဘာဝနာတည်ဟုသောအနှစ်တရားအယယူကြရအောင်သူတော်ကောင်းတို့ မိမိတို့ရွတ်ဆိုတဲ့သင်္ကာထဲမှာစိတ်ကိုထားအားလုံးလိုက်ဆိုကြဤကိုယ်ကာယဤကိုယ်ကာယတလံမြနိုင်တလံမြနိုင်နဝနံယုတ်နဝနံယုတ်ဖြည့်၍ချုပ်ဤဖြည့်၍ချုပ်ဤနံယုတ်နှစ်ပါးနံယုတ်နှစ်ပါးအလွတ်ထား၍အလွတ်ထား၍ဤကလက်ပြာ ဤကာနိဗ္ဗာန်ဤကာနိဗ္ဗာန်ဤမာဇီဝဤမာဇီဝဤအတ္တဟုဤအတ္တဟုညွန်ပြဘွေရာညွန်ပြဘွေရာမရှိပါသည်ရှိပါသည်ခန္ဓာနံယုတ်ညပါတကားနံယုတ်တရားနံယုတ်တရားဤနှစ်ပါးလေ ရှိလျာကာလမတိကြပဲခဏဖြစ်လျက်ခဏပြည့်၍နှိစ္စချင်းညာလူမ
ပါဘူးတဘာဝအာဤသုံးပါကြောင့်ဤသုံးပါကြောင့်ဖြစ်ပွားသမျှဖြစ်ပွားသမျှအနိစ္စသည်ဒုက္ခအနတ္တဘာတကားဤကိုယ်ကာယဤကိုယ်ကာယတလံမြ၌နဝနံယုတ်ဖြစ်၍ချုပ်ဤနံယုတ်နှစ်ပါးအလွတ်ထာ၍ဤကလိပ်ပြာဤကငါနှင့်ဤမာဇီဝဤအတ္တဟုညွန်ပြပွေရာမရှိပါသည်ခန္ဓာနံယုတ်ညပါတကားနံယုတ်တရားဤနှစ်ပါးလေရှိလျာကာလမတိကြဘဲခဏဖြစ်လျက်ခဏပြည့်၍နှိပ်ဆက်ခြင်းရာလူမပါဘူးတဘာဝအာဤသုံးပါကြောင့်ဖြစ်ပွားသမျှအနိစ္စသည်ဒုက္ခအနတ္တဘာတကားဤကိုယ်ကာယတလံမြ၌နဝနံယုတ်ဖြစ်၍ချုပ်ဤနံယုတ်နှစ်ပါးအလွတ်ထာ၍ဤကလိပ်ပြာဤကငါနှင့်ဤမာဇီဝဤအတ္တဟုငြံပြပွေရာမရှိပါသည်ခန္ဓာနံယုတ်မြပါတကားနံယုတ်တရားဤနှစ်ပါးလေရှိလျာကာလမတိကြဘဲခဏဖြစ်လျက်ခဏပြည့်၍နှိပ်ဆက်ခြင်းရာလူမပါဘူးတဘာဝအာဤသုံးပါကြောင့်ဖြစ်ပွားသမျှအနိစ္စသည်ဒုက္ခအနတ္တဘာတကားဤလိုနှလုံးသွင်းလိုက်တော့မိမိတို့မှာဘာဝနာဓိဟူသောအနှစ်သာရတရားအနှစ်တစ်ခုရလိုက်ပြီသီလဓိဟူသောအနှစ်သာရဘာဝနာဓိဟူသောအနှစ်သာရနှစ်ပါးရှည်တော်ပြုပြီးတော့သဗ္ဗဒါနံဓမ္မဒါနံဇိနာတိသဗ္ဗရတံဓမ္မရသောဇိနာတိသဗ္ဗရတိဓမ္မရတိဇိနာတိတနခယောသဗ္ဗဒုက္ခဇိနာတိဆိုတဲ့တရားတော်အရဒါနတကားထဲမှာအမှုမြတ်ဆုံးဖြစ်တဲ့ဓမ္မဒါနဘုဒ္ဓဝံအကြောင်းအရာတရားဒေသနာတွေရှင်လူအားလုံးလာရောက်ကြည်ညိုသိနိုင်ကြပါစေလို့ဘုဒ္ဓရဲ့စရိယဒွေကိုတရားအလှူတွေကိုငါတို့ဣဗတ္တသာဝရအနေနဲ့လှူတာပဲသင်္ဃာယနာမေဖြေဆိုတာလည်းပဲဗုဒ္ဓရဲ့တရားဒေသနာတော်တွေကိုမြတ်စွာဘုရားဟောတော်မှာတော့ပါဠိလိုပေါ့သို့တော့အဲ့ဒီဟောတဲ့ဘုရားစီတို့သူငါတော်နာမယ်ဆိုရင်တို့ကမြမဘာသာကိုသာကြံ့ကြံ့ကျင်ကျင်တတ်သိကြတော့နာရဲမှာမြမဘာသာနဲ့ကြားတာတို့နာရဲကြားရတယ်ဘုရားစကားကိုအေးဓမ္မခန္ဓာဓမ္မစေတီငါတို့တိထားကိုရောပူဇော်လှူဒန်းရတယ်စိတ်ထဲအောင့်မေအားလုံး
ဒါနတကားတို့အမြတ်ဆုံးဓမ္မဒါနအယတာတကားတို့အမြတ်ဆုံးတရားအယတာကိုငါတို့လူရတန်းရတယ်စိတ်ထဲအောင်မီပြီးတော့ဝစီတော်ရ၌ဓမ္မဒါနသာသနာနှုတ်ကကောင်းမှုကုသိုလ်စေတနာတွေတရရတဖွာဖွာဖြစ်ပွားရအောင်ယခုရေစက်ခွက်ကိုစီကန်၍အားလုံး Kudu boa, like me, so jabali, do no gong do.